လူတယောက်ရဲ့ဘဝကိုအများကြီးချက်ပြောင်းလဲသွားစေနိုင်တဲ့မြို့လေးတစ်မြို့ပဲခေါ်သားပြမယ်ဘယ်လေဒီမျိုးအရင်စပြီးတော့ကြောင်းတက်ဖို့တက်ရောက်လို့ဆိုရှင်ဒီမျိုးမှာပေါ့နော်အဲ့လိုစက်သားရရဲ့ဆိုင်ဆိုအရင်ရှာအကုန်လုံးကဒီမျိုးလာပြီးဆိုတာနဲ့အချင်းချင်းဒီဇိုင်းကိုခေါ်လာကြဒီဇိုင်းကကျတော့ခေါက်ဆွဲကြော်ဘလို့ဖြစ်တယ်ဘာဖြစ်တယ်အမှဓာတ်ပေါက်ကလည်းစနွေးနေများရယ်ပဲဖြစ်တယ်ဒါပေမဲ့ဒီမျိုးကနေပြီးတော့ထွက်သွားပြီးတော့ရန်ကုန်ရောက်သွားတဲ့အချိန်မှာအလွမ်းဆုံးလို့ပြောလို့ရှိရင်ဒီဇိုင်းကလေခေါက်ဆွဲကြော်ဒီဇိုင်းကခေါက်ဆွဲကြော်ကိုတခြားဘယ်နေရာမှာမှအဲ့လိုအဲ့အရာသားနဲ့တူတာကိုရှာပြီးတော့စားလို့မရဘူးနော်ဒီမျိုးကပထမဆုံးရောက်တဲ့အချိန်မှာဒီဆိုင်ခေါက်ဆွဲကြော်ရေးလို့ပန်ထားတယ်strawberry chocolate ဆိုင်တယ်တော့စားမှာ strawberry chocolate အခုပဲတိုင်းပါ Belgian waffle ဒါကြောင့်ဖတ်တော့ အဲ့ဒါရောမတေးဘူးလား ထည့်မှာလား မနဲ့ပါနဲ့ please okay မထည့်နဲ့ မငါနဲ့ဓာတ်ရိုက်ပါနဲ့တင်းနေပေါ့ အေးဒီလိုဟဲ့ဒီက Reliance Mall ကြော်လာပြီပေါ့နော်အရင်တော့ဆိုဒီလိုနေရာတွေမှာလေအဲ့လို shopping mall တွေတိတ်မရှိဘူးshopping mall တွေနည်းနည်းသေးရပေါ့နော်အစားအသောက်ကစားရပဲရှိသေးတယ်အခုကတော့တော်တော်တိုးတက်နေပြီပေါ့နော်ဟိုအရင်6ကနေ rush ကိုကြီးဆိုဘယ်မှာမှတော့မသိတော့studio ကကျတော့ H&M လို့ Zara တို့လိုမျိုးပဲ fashion နဲ့နည်းနည်းတော့စင်တယ်ဒါပေမဲ့ဈေးကတော့တော်တော်လေးတက်တာကြီးများရင်တော့အင်ကြီးနည်းနည်းရှာရခက်တယ်ဘာလို့ဆိုတော့သူ local ဝတ်တဲ့အင်ကြီးပုံစံဒီဇိုင်းတွေနဲ့ပုံများရပါတော့ဒါပေမဲ့လည်းရှာတတ်လို့ဆိုလို့ရှိရင်တော်တော်ကောင်းတဲ့အင်ဂျီတွေကိုဈေးသက်သက်တာနဲ့ရှာရတယ်။ဒါပေမဲ့ခရီးသွားမှဆိုတော့အဲ့အတွက်အနွေးရယ်တို့ဖက်နှက်တို့လည်းမပါလာသေးဘူး။အဲ့ဒါကိုစီယူမှတော့ရှာမယ်။အဲ့ဒါပဲဇီယိုဝင်တာပေါ့နော်။ Sunday ဆိုတော့ပိတ်ရဲဆိုတော့ဘလို့မှ shopping ဝင်လို့မရ။လူရမ်းရှုံနေလို့ဆိုပြီးတော့ဝယ်ကြရှိရ sausage လာဝယ်ဒီဆိုင်ကမတို့ဒီမြို့မှာဆိုရှင်ပေါ့နော်အသားကတော်တော်ဝယ်ရခက်တယ်တော်တော်ဝယ်ရဖို့လေရှားအဲ့တော့ဆိုင်ဒီမှာပဲဆိုရင် sausage ရှိပါဝယ်လို့မရဘူးပေါ့နော် market တွေမှာ Maxen နဲ့ frozen one နှစ်ခုပဲမယ်ဒီကျွန်တော်ရှားရတာမသိအခုမှပြအဲ့လို sausage ရှိအသားတွေမှာမဟုတ်ဘူးလို့ခေါက်ဆွဲဘူးတွေ Korean ခေါက်ဆွဲဒီ Thai ပစ္စည်း Thai ဟင်းချက်တဲ့နှစ်တွေအဲ့ဒါတွေလည်းအကုန်ရတယ် import chocolate အမျိုးသားအမျိုးဆိုအမျိုးကြီး sausage ရှာမလိုက်လို့ဆိုတာ100ကျော်တယ်လို့ဆိုပြီးပြောရမှာအမေက100ကျော်ရင်ရှာတယ်100ကျော်ရင်က4-5ချောင်းပဲပါရဟာပဲရှိကျွန်တော်ကတော့300ကျော်နေပြီ chocolate အများကြီးပြောစရာ chocolate တွေပြောရှင်လည်းအပြောက်ကောင်းမဲအစားကျင်ဆုံးက chocolate တွေပါဒါပေမဲ့ပြီးတဲ့ဘာသာအများကြီးစားရင်ပဲလည်းဒုက္ခရောက်ဖို့ရှိရဆိုတော့ပြန်ထားလိုက်ပြီပေါ့နော်အများကြီးစားရင်ကောင်းပြီ Okay. မင်္ဂလာပါ ဒီကောင်းလာ
Say hi to my vlogs. Minglava guys. You know she's a vlogger. See the version. People from Rajkot are allowed. Inya ma coffee ဆိုရှင်လေဒါလိုရေခဲလုံးနဲ့ဖြောင်းမော်လေဒါအကုန်လုံးကြိတ်လိုက်တယ်လေဒီဆိုင်မှာ donut တော်တော်ကောင်းတာဒီ rice ကိုတစ်မျိုးလုံးမှာ donut ကိုစားချင်တယ်ခက်ခဲရမရဒီမှာကျ donut အစ်စ်ပုံစံလိုမျိုးရဘယ်မကောင်းတာတစ်ခုရှိရ coffee ဆိုင်မှာ coffee က cold coffee ရေးချက်တယ်မရှိ 好似話你 salted caramel 話你知， အဲ့ချိုးရလေ 硬硬 salted ချစ်စရာလေး 難嘅，你飛來人啦。 ပုတ်ပင်တော့ 然後平時 salted caramel 都係咁硬嘅， cinnamon donut လေးစားချင် 係喎，應該吧？ စတာတော့ Let's go 啊，乜嘢啊？拜拜。 အော်ဒီမှာမမကြောက်တော့လည်းဘာလို့စဉ်းစားနေ 一陣啊，一陣啊，見到見到佢，誒一陣啊，我衰啦衰啦，一陣啊，ပါပဲမေအော်လေးဖာ 誒我沒有咧，搞壞了。မခင်အောင်လာလေမခင်အောင်လာရင်လည်း ဟောမပူကကြတော့မခင်အောင်နဲ့ပုံနီနဲ့နည်းနည်းရောထားတယ် မခင်အောင်တော့တယ် ဘယ်မိုက်စားတယ်မခင် ဒီလက်မခင်အောင် ကိုတာနိုင်ကြည့်မြင်နိုင်ရမနိုင်ထုံးနေဟာ ဆက်နိုင်ထုံးနေဒါတော့မှတော့ဘားတွေကလပ်တွေမရှိရဲကဘာမှနေတာဘားတွေကလပ်တွေရှိရင်အိမ်ပြန်မြောက် အိမ်ထဲမှာနေတော့မနေ့ကနိုင်မှအိတ်တာ8နိုင် ဘာလို့တငယ်ချင်းရှိလို့အဲ့ထက်ပြောငါပဲပြင်ပါသားပြန်မကောင်း ဒီနေ့လည်းအကြောင်းမှာပေါ့နော် paper work နဲ့ပတ်သက်ပြီးတော့ဟိုစာရွက်ကလေးတွေနဲ့ပြန်ထုတ်ရမှာကောတခြားကိစ္စလေးရှိတော့အကြောင်းပြင်ရောက်နေဒါပေမဲ့အကြောင်းမှာလည်းတက်ခဲ့တဲ့ building နဲ့တခြားနေရာလေးတွေနဲ့လိုက်ပြမယ်ဒါကမရတက်ခဲ့ရဲ့ law building ဒီလို main building နဲ့နည်းနည်းဝေးတဲ့နေရာမှာရှိရယ် law building လို့ဆိုပေမဲ့သူကbusiness ကောအခုဆိုရင် nursing ကောဒီမှာပဲတက်ရတာအမှန်ဆိုရင် law building မှာတက်တဲ့သူတွေအကုန်လုံးတော်တော်များများ business ကော law ကမိခိုးရောင်လို့ဝေးရဒီနေ့မရ uniform မရှိတော့ဘူးဆိုတော့သူများရဲ့ဒါ pharmacy က uniform ဝတ်လာတာပေါ့နော်ဟိုဒီဘက်ဒီမှာကဟို Modi လာမှာမဟုတ်လို့ဆိုပြီးတော့ Modi ဒီအကြောင်း Prime Minister ဒီအကြောင်းလာမှာဆိုတော့security လည်းအများကြီးပဲဒီ conference လုပ်ဖို့အတွက်ကိုတဲတန်တို့လုပ်နေကြဒါကုမဲ့ရောက်နေရတော့ဒါ main building ရဲ့ပေါ့နော် company ကဒီမှာတော့သူတို့စာလုပ်လို့ရအောင်တကယ်ချင်းနေ group discussion လုပ်လို့ရအောင်ထားပေးထားတဲ့နေရာပေါ့နော် main building ကတော်တော်လေးကြီးရယ် wing ဆိုရင် wing A wing B wing C ဆိုပြီးတော့၃ခုခွဲထားတယ်ပေါ့ဒါပေမဲ့ long major ကတော့ဒီမှာဘာမှမသက်ဆိုင်ဘူးလို့ပဲလာစရာဘာအကြောင်းပြချက်မှမရှိဘူးဒါပေမဲ့ဒီကိုခဏရောက်ဖြစ်တာဘာဖြစ်လဲဆိုတော့ central library ကြောင့် central library မှာကကျတော့ central library အကြီးကြီးပဲကကျောင်းသားတွေတို့အေးစစ်စစ်လေးစာလုပ်တဲ့နေရာ private study လုပ်ဖို့အတွက်လည်းတတ်ထားပေးထားတယ်အဲ့ဒါတော့မင်းရဲ့ favorite နေရာပေါ့နော်ဒါတော့ကျောင်းသားရဲ့နေရာရဲ့ hostel ပေါ့နော်ဒါ hostel A hostel B ဒါ hostel D hostel D ကအခုစောက်တာအကုန်လုံးလုံးဝပြီးသွားပြီအရင်တော့ဒီ hostel B သွားရဲ့ land ဒီနေရာမှာပေါ့နော်ဒီဘက်ကို꿰သွားပြီးသွားရှင်မယ်တော့ back ending တော့ဒါကျောင်းသားကြီးကျောင်းဆင်းလို့ရှိရင် hang out လုပ်ရတဲ့နေရာပေါ့အခုတော့ရဲဆက်ပဲအဲ့ back ending ကိုဖြတ်ပြီးတော့သူက hostel အသစ်ဆောက်နေပြီပေါ့နော်ဒါကတော့ Marbury ရဲ့ iconic place ကျောင်းသားကြီးတော်တော်များများ hang out လုပ်တဲ့နေရာလေးပေါ့
ဒါကအဲ့ဒါအရင်တော့ဆိုရှင်ဒါဒီကနေကိုယ်ပြီးတော့ international ကနေရောက်တော့သူအသားစားတဲ့နေရာဟိုအပြင်ထုတ်လာတာနော်ဒါပေမဲ့အခုတော့လောကမိုက်သွားပြီfood store တွေအများကြီးတည်းဒါဒိုမီနိုအောင်ရှိရဒီနားမှာလိုက်တင်ထုံးနေတော့ကိုကြီးပါပဲ ဒီမြို့လေးကိုနောက်ခါထပ်ပြီးတော့ထားပြီးတော့ထွက်သွားရပြန်ပြီဒီမြို့လေးဘာလွမ်းဆုံးလဲလို့မြင်လို့ရှိရင်မဖြေစရာဖြစ်မရှိဘူးညနေနိုင်တငယ်ချင်းတွေနဲ့ထားတော့တဲ့လက်ဖိတ်ကိုလမ်းလာလားတငယ်ချင်းတွေနဲ့အတူတူဦးနိုးရေးဆောက်ရတဲ့အချိန်တွေဖဲခဲတဲ့အချိန်တွေလမ်းလာလားဒါမှမဟုတ်ဒီနဲ့ပြဿနာတက်ပြီးတော့ stressful ဖြစ်နေတဲ့အကြောင်းတော့ဘဝကိုလမ်းလာလားတေချာတော့မိသားစုနဲ့ဝေးနေတဲ့အချိန်မှာမရအများကြီးရင်းချက်ပြောင်းလဲသွားစီရဲ့ဒီမြို့လေးကမရတော်တော်ဒုတိယမိသားစုပဲ